မြန်မာနိုင်ငံကကျေးရွာပေါင်း၃၅၀ကျော်မှာအသေးစားတအားပေးစီမံကိန်းတွေအကောင့်ထဲပေါ်သွားမယ်လို့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဒုညွန်ချုပ်ကပြောကြားပါတယ်ဒီသတင်းကိုတော်စင်မျိုးကပြပထားပါတယ်ရှင် မြို့သားလျှက်စစ်တပ်ရရှိရေးအန်အေဘီစီမံကိန်းထဲမှာပါဝင်တဲ့အသေးစားလျှက်စစ်တပ်အားမီနီဂရစ်စီမံကိန်းတွေကိုကြေးရွာပေါင်း၃၅၀ကျော်မှာအကောင့်ထဲပေါ်သွားမယ်လို့ကြေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်က DPP ကိုပြောပါတယ်မီနီဂရစ်နဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့က2016-2019ခုနှစ်ကတည်းကပိုင်းတော်အနေနဲ့စခဲ့တယ်နိုင်ငံလုံးအနေနဲ့ကတော့ကြေးရွာ၃၅၀လောက်ကိုလုပ်ဖို့မှန်းထားတယ် စစစာချင်းဖြင့်2016-2019ခုနှစ်မှာတော့ကြေးရွာ၁၀ပါး၊ပရောဂျက်၁၀ခုစခဲ့တယ်။ဒုတိယနှစ်မှာတော့ပရောဂျက်၂၂ခုကြေးရွာ၃၅ရွာပါ။စုပေါင်းပရောဂျက်က၃၄ခု၊ကြေးရွာ၄၅ရွာ။လက်ရှိအနေနဲ့ဒါဆောင်ပြီးဖြစ်တယ်။မဟာဒါအားလိုင်းပြင်ပါကြေးရွာတွေကိုရွေးချယ်အကောင့်တွေပေါ်လာဖြစ်ပြီးတက်မကွာဝဲအောင်အသေးစားလျှက်စစ်တအားပေးစီမံကိန်းတွေကိုဆောင်ရွက်မှာပါ။ဒါကအဓိကတော့ဒီရနိုင
ကျွန်တော်တို့ကဒီဘိုင်ယိုမက်ရှင်နဲ့စမောက်ကွန်းနဲ့လုပ်တဲ့ပရောဂျက်တစ်ခုပါတယ်။ကျန်တဲ့ပရောဂျက်တွေအကုန်လုံးကတော့ဆိုလာပရောဂျက်ဖြစ်တယ်။ဆိုလာဟောမှာဒီဇယ်နဲ့ပေါင်းစပ်ထားတဲ့ဟိုက်ဘရစ်ပေါ့။ဆိုလာဟိုက်ဘရစ်စနစ်တွေဖြစ်တယ်။လက်ရှိလုပ်နေတာကတော့ညာတစ်ခါကျဆိုလာဂျန်နရေးရှင်းဖြစ်တယ်ပရောဂျက်တွေက။ဒီစီမံကိန်းကပြည်သူတွေအတွက်လိုအပ်တဲ့စီမံကိ
ကောင်းတဲ့ပုံကိုကျွန်တော်ကတော့ပြောပြရမယ်။အဲဒီလိုက်တော့ဒီလူများနဲ့ဥပေါင်းဆောင်ရွက်ပေါင်းရှိကြအောင်ပြောကြရတဲ့ဒီလိုဆိုပါတယ်။စီမံကိန်းကောင်တဲ့ဖော်ရမှာအစိုးရက60ရာခိုင်နှုန်းပြည်သူက20ရာခိုင်နှုန်းနဲ့ကောင်တဲ့ဖော်မဲ့ကုမ္ပဏီက20ရာခိုင်နှုန်းထည့်ဝင်ရမှာပါ။ဒါကအနေနဲ့လေတရုတ်နှစ်ကိုချက်300ကနေချက်900အတွင်းချက်တင်နိုင်တယ်လို့ဆိုပါတယ်။ကျွန်တော်တော်စီမြို့ပါခင်